အမေရိကန်ပြည်အောင်စုဟာယူကရိန်းထံနောက်ထပ်အမေရိကန်ဒေါ်လာ925သန်းတန်ကြီးရှိစစ်ရေးကူညီပေးမယ်လို့အော်တိုဘာလ14ရက်မှာအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတို့ကကြေညာခဲ့ပါတယ်ယူကရိန်းနိုင်ငံတဝန်းကိုရုရှားကပြင်းထန်တဲ့ဒုံးကျည်တိုက်ခိုက်မှုများပြုလုပ်ခဲ့ပြီးနောက်ယခုအကူအညီတွေကိုအမေရိကန်ကကြေညာလိုက်ခြင်းဖြစ်ပြီးရုရှားတပ်ဖွဲ့တွေရဲ့ရက်စက်မှုအထောက်အထားများပုံမှုများပြလာတယ်လို့ထုတ်ပြန်ချက်မှာအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီယိုဘလင်ကန်ကဖော်ပြထားပါတယ်။ယခုအကူအညီသစ်တွေဟာဟိုင်းမာဒုံးကျည်စနစ်အတွက်နောက်ထပ်ခဲယမ်းများပါဝင်တယ်လို့တီးခြားထုတ်ပြန်ချက်တစ်ခုမှာအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကဖော်ပြခဲ့ပါတယ်။တပ်မတော်ဂျိုးဘိုင်ဒင်ရဲ့အစိုးရစတင်တာဝန်ယူခဲ့ပြီးနောက်ပိုင်းယူကရိန်းတို့ပေးတဲ့အမေရိကန်စစ်ရေးအကူအညီစုစုပေါင်းဟာအမေရိကန်ဒေါ်လာ 18.3 ဘီလီယံရှိလာတယ်လို့ဘလင်ကန်ကဖော်ပြခဲ့ပါတယ်။နောက်ဆုံးပံ့ပိုးမဲ့စစ်ရေးအကူအညီမှာတင်ကားဖြတ်လက်နက်များ Hams Hook Cody ရန်သူရေဒီယိုလိုင်းကိုထောက်လန်းချေမှုန်းတဲ့ဒုံးကျည်များစေဘက်ဆိုင်ရာပစ္စည်းများနဲ့ပါဝင်မယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဝေဟင်မှမြေပြင်ပြည်နီးပြူဟာမြောက်ဒုံးကျည်ဖြစ်တဲ့ Hams ဟာရန်သူရဲ့ရေဒါတပ်ဆင်ထားတဲ့ဝေဟင်ကာကွယ်ရေးစနစ်ကိုရှာဖွေပြီးချေမုံတဲ့ဒုံးကျည်ဖြစ်တယ်လို့အမေရိကန်လေတပ်ရဲ့တရားဝင်ဝါဆာမိုင်ဖော်ပြထားပါတယ်။ယူကရိန်းပြည်သူတွေဟာသူတို့ရဲ့လွတ်မြောက်ရေးနဲ့လွတ်လပ်ရေးကိုထူးခြားတာလွန်တဲ့တတိအကန့်တမဲ့တန်ဋိဌာန်တို့နဲ့ကာကွယ်နေတဲ့အနေအထားမှာကျွန်တော်တို့ဟာအဲ့ဒီပြည်သူတွေနဲ့အတူဆက်လက်ရပ်တည်သွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဘလင်ကန်ကဖော်ပြထားပါတယ်။မိမိတို့ပေးပို့နေတဲ့စွမ်းရည်တွေဟာစစ်မြေပြင်မှာယူကရိန်းအတွက်ထူးထူးခြားခြားလှုပ်ဆောင်စေနိုင်ဖို့စနစ်တကျစီစစ်ချိန်ကိုက်လှုပ်ဆောင်ထားတာဖြစ်ပါတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးကဖော်ပြခဲ့ပါတယ်။နေတိုးဌာနရုံးချုပ်ရှိရာဘလက်ဆဲမြို့မှာအမေရိကန်အပါအဝင်အနောက်မဟာမိတ်နိုင်ငံတွေမှတာဝန်ရှိသူတွေကဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်ယူကရိန်းထံလက်နက်တွေနဲ့လေကြောင်းကာကွယ်ရေးစနစ်တွေပေးပို့ဖို့သဘောတူခဲ့ကြပါတယ်။ပင်တကွန်ကယူကရိန်းထံပို့မှုအားကောင်းတဲ့ NAVSAM လေရင်ဖြတ်ဒုံးကျည်စနစ်များပံ့ပိုးပေးဖို့ရည်ရွယ်ထားပြီးဗြိတိန်ကလည်းအဆိုပါစနစ်တွေအတွက်ဒုံးကျည်များထောက်ပံ့ပေးမယ်လို့လွန်ခဲ့တဲ့သတင်းပတ်မှာကြေညာခဲ့ပါတယ်။ဒါပြင်ဗြိတိန်ဟာဟောင်းဝိဇာအမြောက်18ခုကို၎င်းရုံးများကို၎င်းပေးပို့သွားမယ်လို့ဆိုပါတယ်။ဒါပြင်ဂျာမနီနဲ့ပြင်သစ်တို့ကလည်းယူကရိန်းထံဝေဟင်ကာကွယ်ရေးစနစ်များအတိအထောက်ပံ့မယ်လို့မကြာမီကကတိပြုခဲ့ကြပါတယ်။ယူကရိန်းထံပေးပို့မယ်လို့ကတိပြုထားတဲ့ IRIS-D ဝေဟင်ကာကွယ်ရေးစနစ်၄မျိုးတည်းကပထမအမျိုးအစားကိုဂျာမနီကပေးပို့လိုက်တယ်လို့ဘာလင်တာဝန်ရှိသူကပြောပါတယ်။